မင်္ဂလာပါ MCLE TV ကနေပြန်လည်ကြိုဆိုလိုက်ပါတယ်ပရိသတ်ကြီးကိုဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာကတော့အမျိုးသားစာပေစုရဝိတ္ထုမှာမင်းသမီးအဖြစ်ပါဝင်တရုတ်ဆောင်သွားမယ်အေးမြတ်သူရဲ့အကြောင်းအရာလေးပဲဖြစ်ပါတယ်ဒီအကြောင်းအရာလေးကိုမတင်ဆက်ခင်မှာတူရိုနေ့စဉ်တင်ဆက်ပေးနေတယ်ဆယ်လီရီနဲ့ပတ်သက်တဲ့သတင်းတွေကိုအမြဲမပြတ်သိရအောင် Subscribe Button နဲ့ Notification ခေါင်းလောင်းလေးကိုနှိပ်ထားပေးပါအောင်ရှင်ဒီနေ့ Fashion လားဘာမို့ဒီနေ့ Reservation အတီတခုရမ်းခက်စားလေးဖွေးဖွေးရစားတာပဲကိုရအဒီစကိုလည်းအဲ့လိုလေအဲ့လိုကုန်လို့ကျတော့အခုအတိတိကြီးသေးတာ။အားလည်းနည်းနည်းညငယ်သွားမှဆိုပြီးလေးတိတယ်လား။အဲ့ပေါ့ကိုကိုကိုနည်းနည်းလေးပုံများပေါ့အတက်လေးနဲ့ခိုးတာပေါ့။အလုံးလုံးခိုးရသုံးနေပေါ့။တကယ်တော့မကျော်တော့ပါဘူး30ဆုံးဆုံးပေါ့။ဒီမှာ30တော်တော်ဆုံးနေပြီလေ။တဲ့သူအာဒီမှာတကားပေါ့ရှင်။ဟုတ်ကဲ့။စီးအတွက်တွဲပါတာပေါ့နော်။ဟုတ်ကဲ့ပါရှင်။တဲ့သူဒီတဲမှာဘယ်လိုဇက်ကောင်လဲဆိုတော့ဒီရဲ့ဒီဒီဇလန်တို့ရဲ့နာမည်ကိုသိယုံနေတယ်။တော်တော်များအကုန်သိလောက်ပါပြီ။ဆိုတော့ဒီဇလန်ဟာပိတ်သက်တွေအားလုံးစာဖတ်တဲ့သူတွေစာချစ်တဲ့သူတွေအားလုံးရင်ထဲမှာရှိပြီးသားဇလန်လို့ပါရှင်။ဒီဝတ္ထုကအမျိုးသားစာပေစုရထားတဲ့ဝတ္ထုဆိုတော့ပို့ပြီးတော့တောင်းပန်ကြည့်ရရှင်။ဒီဝတ္ထုအခန်းဆက်ဝတ္ထုမှာတဲ့ကောကတကယ်ကိုမြင့်မြတ်နုံနုံနဲ့တလေးတစားနဲ့ဒီဝတ္ထုထွက်လာဖို့အတွက်ဒီဇလန်ခန်းဆက်ဝတ္ထုထွက်လာတဲ့စောင့်ဖက်ရတဲ့စာဖတ်သူတွေကယနေ့တည်းအရန်ကိုပေါ့နော် strong ဖြစ်တယ်ဆိုတော့မြတ်သူဒီဇလန်ကိုပေါ့နော်ဒီမှာဒိုက်ကုခွင့်ရတယ်ဆိုပြီးတော့အတိပေးလိုက်တဲ့အချိန်မှာပေါ့နော်မြတ်သူပေါ့နော်သူဒီဝတ္ထုကိုချစ်တယ်တမိုးအရင်သူချစ်တာတည်းပို့ပါတယ်တမိုးရမ်းထားတဲ့သူတွေကအာဆိုရင်စီကြီးရှိတာကြတယ်ပေါ့နော်ဒါလည်းမှန်ပါတယ်အမျက်သူလိုမျိုးပေါ့နော်ဘာပဲဝါသဘာနှုတ်သေးတဲ့တပြောက်တည်းနဲ့သူတို့အရန်တံမိုးထားအရန်ချက်ရဝတ္ထုတွေကသူတို့အရန်သဘောကြားကရဒေါက်တာခင်ဦးနွယ်ရဲ့ဆိုတဲ့အမျိုးသမီးတယောက်ကိုသူတို့မှန်းထားတယ်လေ infinity လေးနော်ဆိုတော့လူတယောက်ကိုသူတို့ပုံသေးမှတ်ပြီးကြည့်ရမယ့်နေရာမှာအဆိုရင်စီကြီးစိတ်ပူစီကြီးရှိခဲ့သူတို့အမျက်သူချစ်တဲ့မိတ်ဆွေတွေကလည်းအမျက်သူပေါ့နော်ဟိုဝင်းမျိုးကပေါ့နော်ဟိုအားပေးကြတယ်ဒီဟာလည်းပတ်သက်ပြီးအမျက်သူအကြံဉာဏ်နေပေးကြတယ်ပြီးသူတို့အမျက်သူဂုံယူတယ်ဆိုတဲ့စကားလေးပို့ပေးကြတယ်ဆိုတော့တဲ့သူတို့ပို့ပြီးတော့အားရှိရဲ့ရှင့်လောက်ဖို့တက်ပေါ့နော်ဟုတ်ကဲ့ရှင့်ဒီဒေါက်တာခင်ဦးနွယ်ဖြစ်ဖို့အတွက်ပေါ့ဟုတ်ညစ်တို့အခုကဒါက9တွဲဆိုတော့အားလုံးပေါင်းလိုက်တာဦးညစ်တို့တို့ကဒါပြင်ဆင်စဲကာလာပါရှင့်ညစ်တို့ဒီရက်ပိုင်းအတွင်းဒီလပိုင်းအတွင်းရက်ဖို့အတွက်မဟုတ်သေးပါဘူးအားလုံးကပြင်ဆင်မှုတွေအများကြီးလုပ်နေမှာပါညစ်တို့ဆိုလည်းအများကြီးပြင်ဆင်ကြရင်အများကြီးရှိပါသေးတယ်ဆိုတော့ညစ်တို့ကအဓိကပြောချင်တာကတော့ချီနောက်ဆက်တဲ့ဆာမျက်နှာဆိုရဲဒီပေါ့နော်ဒီကနုံးဝင်ဒီမြတ်တပေါ့နော်ယတဒီရဲ့ဒီဝတ္ထုကြီးပါဒီဇလန်းပါညစ်တို့ဟာဒေါက်တာခင်ဦးနွယ်ဖြစ်ဖို့အတွက်ခင်ဦးနယ်ကိုချစ်ကြတဲ့စာဖတ်သူတွေဆီယမ်မာရဲ့ဒီစာအုပ်ကိုတံမိုးထားတဲ့သူတွေရဲ့ထောက်ပံ့မှုတွေပံ့ပိုးမှုတွေမြစ်တာတွေနဲ့ပေါ့နော်အကြံဉာဏ်ပေးမှုတွေနဲ့အမြတ်သူဆက်ချင်ပါတယ်ဒီချိန်မှာအမြတ်သူပေါ့နော်အကြံဉာဏ်ပေးမယ်ထောက်ပံ့ပေးမယ်ပေါ့နော်ဟိုဘာဆိုတော့တုံးသက်ပေးမယ်ဆိုအမြတ်သူတွေအရန်ကိုအချိန်ကောင်းပါဆိုတော့အမြတ်သူဒီနားနေပဲတောင်းဆိုချင်ပါတယ်မြစ်တာရက်ခံချင်ပါတယ်အမြတ်သူဆုံးမပေးပါဒီအရာအတွက်ပေါ့ဒီခင်ဦးနယ်ဖြစ်ဖို့အတွက်ဘလို့တွေသူတို့စိတ်ထဲမှာသိတယ်ခင်ဦးနယ်ဟာဘလို့မျိုးဖြစ်နေတယ်အမြတ်သူကဘလို့တွေဖြစ်နေအဲ့အတွက်အမြတ်သူရဲ့ပုံစံတွေကိုချိန်ရမယ်ဘလို့နေရာမှာဘလို့တွေဖြစ်တယ်ပေါ့နော်ဆိုတော့အဲ့ဒါလေးတွေအမြတ်သူဖုန်းနဲ့ပဲဖြစ်စေအမြတ်သူရဲ့ Messenger မှာဖြစ်စေ Page မှာပဲဖြစ်စေ Instagram မှာပဲဖြစ်စေရုပ်စာဆုံးလမ်းမှာတွေ့နေအမြတ်သူလက်ဆွဲပြီးတော့ပြောလို့ရပါတယ်မြတ်သူအကြံဉာဏ်ပေးပြပါလို့မြတ်သူကအကြံဉာဏ်လေးတွေဟိုဟာလေးတောင်းချင်ပါတယ်ရှင်ဟုတ်အဲ့လိုပေးရဲသူတို့ပေးရဲပေါ့နော်အကြံဉာဏ်တွေမြစ်တိုင်နဲ့မြတ်သူဒေါက်တာခင်ဦးနဲ့ဖြစ်ချင်ပါတယ်ခင်ဦးနော်ရယ်ဆိုတော့မကြည့်နဲ့အောင်ဆရာဝန်တရားနဲ့မြတ်သူစေးစကားအသုံးလုံးနဲ့မြတ်သူအတွက်ပထမဦးဆုံးသောစိန်ခေါ်မှုပဲမြတ်သူခင်ဦးနဲ့ဖြစ်မဖြစ်ကိုမပြောသေးဘူးပြီးတော့ဒီဆရာဝန်တရားရဲ့လုံပုံကိုင်းပုံလေးအဲ့ဒါတွေကမြတ်သူအတွက်ညတော့ခုအဲ့ဒါတွေကိုစူးစမ်းနေရဲ့နောက်ထပ်လည်းအနုပညာရှင်တွေနဲ့ပတ်သက်တဲ့သတင်းတွေကိုတူရိုရဲ့ MCLE TV ကနေအမြဲမပြတ်တင်ဆက်ပေးသွားမှာဖြစ်လို့ Subscribe Button နဲ့ Notification ခေါင်းလောင်းလေးကိုနှိပ်ထားဖို့မမေ့ပါနဲ့နော်အခုလိုအချိန်ပေးပြီးကြည့်ရှုပေးရတဲ့ပရိသတ်ကြီးကိုအထူးပဲကျေးဇူးတင်ရှိပါတယ်ရှင်